ဂျူဝေတယောက်တေးရေးရှင်ရေးအခြေအနေမှာရောက်နေပါပြီ။သူမမျက်နှာမှာသွေးဆက်တွေနဲ့အတူနာကျင်မှုတွေကိုခံစားနေရပေမဲ့သူမရဲ့မျက်ဝန်းတွေကတော့မလျှော့သောဇွဲနဲ့တောက်ပနေသေးပါပဲ။အရာအားလုံးကိုစွန့်လွတ်လိုက်ဖို့သူမဆုံးဖြတ်လိုက်ပါတယ်။သူမရဲ့နောက်ဆုံးကြံရှိနေတဲ့နတ်ဖျားစွမ်းအားတွေကိုစုစည်းပြီးတားမြစ်ထားတဲ့နီလန်းတစ်ခုကိုစတင်လိုက်ပါတယ်။ရွှေရောင်ကြာပန်းတစ်ပွင့်ဟာသူမရဲ့ကိုယ်ထဲကနေပွင့်ထွက်လာပြီးကောင်းကင်တစ်ခုလုံးကိုလင်းလက်သွားစေခဲ့ပါတယ်။ဒါဟာပြန်လန်းမရှိတော့တဲ့ကြာပန်းဝင်စားခြင်းဆိုတဲ့အစွမ်းပါပဲ။ဒီရွှေရောင်အလင်းတန်းတွေဟာကောင်းကင်ဘုံတစ်ခုလုံးကိုဖုံးလွှမ်းသွားပြီးသူမရဲ့ဝိညာဉ်ကိုလေထဲမှာလွင့်ပြန့်စေတော့မှာပါ။သူမရဲ့စွန့်လွတ်အနစ်နာခံမှုကပဲဒီကပ်ဘေးကိုတားဆီးနိုင်မှာမို့သူမပြုံးနေလိုက်ပါတယ်။အဝေးကနတ်ဖျားခမ်းမဆောင်မှာတော့ဆရာကြီးရွှမ်းရှောင်တယောက်ရုတ်တရက်မျက်လုံးဖွင့်လိုက်ပါတယ်။လောကကြီးရဲ့ဝိညာဉ်စွမ်းအားတွေတုန်ခါသွားတာကိုသူခံစားလိုက်ရလို့ပါ။သူ့ရဲ့ရွှေရောင်မျက်ဝန်းတွေကအခြေအနေတစ်ခုလုံးရဲ့အန္တရာယ်ကိုချက်ချင်းသိလိုက်ရပါတယ်။ဂျူဝေအန်ရဲ့ကြုံနေပြီလို့သူကပြောလိုက်တဲ့အခါမှာတော့တပည့်တွေအားလုံးအံ့အားသင့်သွားကြပါအထူးသဖြင့်မူပိုင်ကသူ့ရဲ့ညီမလေးဖြစ်သူဒီလိုအခြေအနေမျိုးရောက်သွားတာကိုကြားလိုက်ရတဲ့အခါမှာတော့စိတ်ပူပန်မှုတွေနဲ့ပြည့်နှက်သွားပါတယ်။သူမဟာတားမြစ်ထားတဲ့ကြာပန်းဝင်စားခြင်းကိုတုံးလိုက်ပြီလို့ဆရာကြီးကဖွင့်ဟလိုက်ပါတယ်။ဒါဟာသူမရဲ့ဝိညာဉ်ကိုအပိုင်းပိုင်းဖြစ်သွားစေမဲ့လုပ်ရက်ဆိုတာကိုသူသိနေပါတယ်။အခုချက်ချင်းလူလောကတွေကိုဆင်းသွားလိုက်ပါလို့မူပိုင်ကိုသူအမိန့်ပေးလိုက်ပါတယ်။သူမရဲ့ဝိညာဉ်မိအိမ်ကကွဲအပ်နေပြီမို့သူမကိုကယ်တင်နိုင်မဲ့သူဟာမူပိုင်တယောက်ပဲရှိပါတော့တယ်။ကောင်းကင်ဘုံရဲ့အရှင်သခင်ကသူ့ရဲ့နောက်လိုက်တွေကိုအရေးပေါ်ခေါ်ယူပြီးတာဝန်တစ်ခုပေးအပ်လိုက်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်းများစွာကပျောက်ဆုံးသွားတဲ့အရေးကြီးတဲ့အရာတစ်ခုဟာလူပြည်လောကတွေကိုရောက်ရှိသွားပြီဖြစ်လို့အမြန်ဆုံးလိုက်လံရှာဖွေဖို့အမိန့်ပေးလိုက်တာပါ။အမိန့်ကိုနာခံတဲ့အနေနဲ့နောက်လိုက်လူငယ်လေးကချက်ချင်းပဲတာဝန်ကိုထမ်းဆောင်ဖို့အတွက်ပြင်ဆင်လိုက်ပါတယ်။ဒါပေမဲ့အရှင်သခင်ရဲ့စိတ်ထဲမှာတော့မကျေနပ်မှုတွေနဲ့စိုးရိမ်မှုတွေကကြီးစိုးနေသေးပါ။သူရဲ့နန်းတော်ဖြစ်တဲ့ယွင်ရှောင်းကိုဘသူကများရဲရဲဝံ့ဝံ့နဲ့လာရောက်စိန်ခေါ်ရဲတာလဲဆိုတာကိုသူသိကျင်နေတာပါ။ဒေါသတွေနဲ့အတူသူရဲ့လက်သီးကိုတင်းတင်းဆုပ်လိုက်တဲ့အချိန်မှာတော့နန်းတော်တစ်ခုလုံးတုန်ခါသွားခဲ့ပါတယ်။အရှင်သခင်ရဲ့စွမ်းအားတွေကကောင်းကင်ယံကိုဖျက်ဆီးပြီးလူပြည်လောကစီကိုလျှက်စီးတန်းတစ်ခုလိုတိုးဝင်သွားခဲ့ပါတော့တယ်။ဒီလိုအချိန်မှာပဲလူပြည်လောကရဲ့တိတ်ဆိတ်တဲ့နေရာတစ်ခုမှာတော့မိန်းကလေးငယ်စုကြိုဝေကတရားမှတ်နေပါတယ်။သူမရဲ့ပတ်ဝန်းကျင်မှာစွမ်းအားတွေလဲပတ်နေတာကိုကြည်ချင်းအဖြစ်သူမဟာတာမန်လူတစ်ယောက်မဟုတ်ဘူးဆိုတာသိတာနေပါ။သူမရဲ့လက်ဖွားထဲမှာတောက်ပနေတဲ့စွမ်းအားအလင်းတန်းလေးကသူမရဲ့တိုးတက်မှုကိုဖော်ပြနေပါတယ်။သူမရဲ့အာယုံစူးစိုက်မှုတွေအပြီးမှာတော့သူမဟာအဆင့်6ကိုရောက်ရှိသွားပြီဖြစ်ကြောင်းသိလိုက်ရပါတယ်။ဒါပေမဲ့သူမအတွက်တော့ဒီအရာကဝမ်းသာစရာထက်စိုးရိမ်စရာဖြစ်နေပါတယ်။လွန်ခဲ့တဲ့တစ်နှစ်လောက်ကစပြီးသူမရဲ့စွမ်းအားတိုးတက်မှုကပုံမှန်မဟုတ်ပဲမြန်ဆန်လွန်းနေတာကြောင့်ပါ။ဒါတင်မကသေးပဲညတိုင်းလိုသူမအိမ်မက်ထဲမှာမြင်နေရတဲ့အမျိုးသမီးတစ်ယောက်ရဲ့ပုံရိပ်ကသူမကိုခြောက်လှန့်နေပါတယ်။အဲ့ဒီအမျိုးသမီးဟာကောင်းကင်ယံမှာလွတ်လပ်စွာပြန်တန်းပြီးကျယ်ရီကိုတောင်ဓာတ်နဲ့ခုတ်ပိုင်းနိုင်တဲ့စွမ်းအားရှင်တစ်ယောက်ပါ။အိမ်မက်ထဲကအမျိုးသမီးရဲ့မျက်နှာဟာသူမရဲ့မျက်နှာနဲ့ထပ်တူနီးပါးတူနေတာကြောင့်သူမဟာအံ့အားသင့်နေရပါဒီလျှို့ဝှက်ချက်တွေရဲ့အဖြေကဘာဖြစ်မလဲသူမရဲ့ဘဝကဘလို့တွေပြောင်းလဲသွားတော့မလဲဆိုတာကတော့စိတ်ဝင်စားစရာပါပဲမြေပြင်ပေါ်မှာပြေးလွှားပျော်ရွှင်နေတဲ့တပည့်တပန်းတွေရဲ့အတန်တွေနဲ့အတူကျောင်းတော်ကြီးထဲမှာတော့ဝမ်းမြောက်စရာသတင်းစကားတစ်ခုပြန့်လွင့်နေပါတယ်ဆူရှီဆိုတဲ့မိန်းကလေးတစ်ယောက်ရဲ့တိုးတက်မှုနှုန်းကိုမြင်ပြီးအားလုံးကအံ့ဩတကြီးနဲ့ချီးကျူးနေကြတာပါသူမရဲ့ဆရာဖြစ်သူကလည်းဒီလိုထူးချွန်တဲ့တပည့်မလေးကိုပိုင်ဆိုင်ထားရတဲ့အတွက်ဂုဏ်ယူဝမ်းမြောက်နေပါတယ်အခြေအနေတွေအေးချမ်းနေချိန်မှာပဲရုတ်တရက်အပြောင်းလဲတစ်ခုဖြစ်ပေါ်လာပါတယ်။ကျောင်းတော်ထဲကိုလူငယ်တစ်ယောက်ဝင်ရောက်လာပြီးဆူရှီကိုတီကြည်တဲ့အမူအရာနဲ့စောင့်ဆိုင်နေပါတယ်။အားလုံးရဲ့အာယုံစိုက်မှုကသူ့စီကိုရောက်သွားတဲ့အခါမှာတော့သူကဆူရှီကိုအိမ်အောင်ပြုတ်ဖို့ကမ်းလှမ်းလိုက်ပါတယ်။သူကချမ်းသာကြွယ်ဝတဲ့ကြမ်းမျိုးနွယ်စုကဖြစ်ပြီးသူ့ရဲ့ဩဇာအာဏာနဲ့အရင်းမြစ်တွေကိုသုံးပြီးဆူရှီရဲ့ရှေ့ရေးအတွက်အာမခံချက်ပေးမယ်လို့ကတိပြုပါတယ်။ဒါပေမဲ့ဆူရှီရဲ့စိတ်ထဲမှာတော့ဒီကမ်းလှမ်းမှုကိုလိုလားပုံမရပါဘူး။သူမကအေးဆက်ဆက်အကြည့်တွေနဲ့ညှင်းဆန်လိုက်ပါတယ်။သူမရဲ့စကားလုံးတွေကပြတ်သားလွန်းတဲ့အတွက်သူကအံ့အားသင့်သွားပြီးဒေါသထွက်လာပါတယ်။သူကသူ့ရဲ့ဂုံပုံးနဲ့အာနာကိုပြပြီးချိန်ချောက်ဖို့ကြိုးစားပေမဲ့ဆူရှီကတော့လုံးဝဂရုမစိုက်ပါဘူး။သူကသူမကိုပိုင်ဆိုင်ခြင်းနဲ့စိတ်နဲ့ဒေါသတကြီးဖြစ်နေပေမဲ့ဆူရှီရဲ့မယိမ်းရိုင်တဲ့စိတ်ဓာတ်ကိုတော့ဘာနဲ့မှလဲလှယ်လို့မရနိုင်ပါဘူး။ဒီလူငယ်လေးကသူ့ရှေ့မှာရက်နေတဲ့ကောင်မလေးကိုတားဆီးဖို့ကြိုးစားလိုက်ပါတယ်။သူလက်ကိုရမ်းလိုက်တဲ့အချိန်မှာပဲမြေပြင်တစ်ခုလုံးတုန်ခါသွားပြီးကြောက်တုံးတွေလွင့်ထွက်ကုန်ပါတယ်။ဒီစွမ်းအားကြောင့်သူ့ဘေးမှာရှိတဲ့လူတွေအားလုံးနောက်ကိုလွင့်စင်သွားကြပါတယ်။ဘာဖြစ်တာလဲဆိုတာကိုသူတို့ဘယ်သူမှနားမလည်နိုင်ဖြစ်နေကြပါတယ်။ဒီကောင်မလေးကတော့ဒီတုန်ခါမှုဟာတာမန်မဟုတ်မှန်းချက်ချင်းသဘောပေါက်သွားပါတယ်။အလင်းရောင်တန်းကြီးတစ်ခုကကောင်းကင်ကနေထိုးဆင်းလာပြီးမြေပြင်ကိုအက်ကွဲသွားစေပါတယ်။ဒီစွမ်းအားကြီးမားလွန်းတာကြောင့်သူကိုယ်တိုင်တောင်အံ့အားသင့်သွားပြီးခဏတာဟန်ချက်ပြတ်သွားပါတယ်။သူပြန်ပြီးဟန်ချက်ကိုထိန်းလိုက်ပါတယ်။ဒီအဖိုးကြီးကတော့သူမြင်လိုက်ရတဲ့စွမ်းအားတွေကိုယုံတောင်မယုံနိုင်ဖြစ်ပြီးအန္တရာကြီးနဲ့ကြည်နေပါတယ်။သူကတော့အေးဆေးတည်ငြိမ်စွာနဲ့ပဲသူ့ရှေ့ကလူတွေကိုစောင့်ကြည့်နေပါတယ်။ကြံတဲ့သူတွေကတော့လွင့်စင်သွားပြီးတဲ့နောက်မှာပြန်ပြီးထူထူထောင်ထောင်ဖြစ်လာဖို့ကြိုးစားနေပါတယ်။သူကတော့ဒီကောင်မလေးကို
ဆူရှီမေလို့ခေါ်ပြီးသူအကြာကြီးလိုက်ရှာခဲ့ရတဲ့သူကိုတွေ့လိုက်ရလို့စိတ်သက်သာရာရသွားပုံပါပဲဒါပေမဲ့ဒီကောင်မလေးကတော့သူ့ကိုဘယ်သူမှမသိတဲ့ပုံစံနဲ့ငေးကြည့်နေပါတယ်သူကလည်းရှင်ဘယ်သူလဲကျမမသိဘူးဆိုပြီးငင်းဆန်လိုက်ပါတယ်သူကတော့ဒီကောင်မလေးရဲ့ခန္ဓာကိုယ်ကဒီအမှန်တရားတွေကိုလက်ခံနိုင်မှာမဟုတ်ဘူးဆိုတာသိနေပါတယ်။ဒါကြောင့်သူလိုအပ်တဲ့အမှတ်တရတွေကိုပဲခဏပေးဖို့ဆုံးဖြတ်လိုက်ပါတယ်။သူကသူ့လက်ညှိုးလေးနဲ့ဒီကောင်မလေးရဲ့နဖူးကိုထိလိုက်တဲ့အခါမှာတော့တောက်ပတဲ့အလင်းရောင်တစ်ခုသူတို့ကြားမှာဖြစ်ပေါ်လာဒီအလင်းရောင်ကဒီကောင်မလေးရဲ့အတွေးထဲကိုဝင်ရောက်သွားပါတယ်။ဒီအချိန်မှာပဲသူမရဲ့မျက်ဝန်းထဲမှာအတိတ်ကအမှတ်တရတွေပေါ်လာပါတော့တယ်။အဝေးကြီးမှာရှိတဲ့နတ်ဘုံနတ်နန်းတွေအကြောင်းသူမမြင်အောင်လာပါတော့တယ်။စွမ်းအားရှင်တွေစုဝေးနေတဲ့ဒီနေရာမှာအလင်းရောင်တွေဖုံးလွှမ်းနေပါတယ်။အလဲဘဟုမှာရက်တည်နေတဲ့ဒီအမျိုးသမီးကစွမ်းအားတွေကိုစုစည်းပြီးလျှို့ဝှက်စမ်းကြဲတဲ့စက်ဝန်းတစ်ခုကိုဖန်တီးနေပါတယ်။သူမရဲ့လက်ဟန်ခြေဟန်တစ်ခုတည်းနဲ့ပဲကောင်းကင်ယံကနေဓားပေါင်းများစွာထွက်ပေါ်လာပါတယ်။ဒီဓားတွေကရန်သူတွေကိုတပြိုင်နက်တည်းတိုက်ခိုက်ဖို့အသင့်ဖြစ်နေပါတယ်။တောက်ပတဲ့အလင်းရောင်တွေနဲ့အတူရန်သူတွေအားလုံးလဲကျသွားခဲ့ပါတယ်။တိုက်ပွဲတွေငြိမ်သက်သွားတဲ့အခါမှာတော့သူမရဲ့အကြည့်တွေကအတိတ်ကနာကျင်မှုတွေကိုပြန်လည်အမှတ်ရနေတယ်လို့ပါပဲ။မျက်လုံးလေးပွင့်လာပြီးနောက်မှာတော့သူမရဲ့မျက်နှာပေါ်ကအမာရွတ်လေးကအတိတ်ကဒဏ်ရာတွေကိုဖော်ပြနေပါတယ်။သူမဟာအံ့အားသင့်သွားပြီးဘာတွေဖြစ်ပျက်ခဲ့တယ်လဲဆိုတာကိုသိချင်နေရှာပါတယ်။သူမရဲ့ပါးစပ်ကနေယွန်းအကိုရောဆိုတဲ့စကားလုံးကတိုးတိုးလေးထွက်ပေါ်လာပါတယ်။သူမရဲ့မျက်ဝန်းထဲမှာမျက်ရည်စတွေဝဲလာပြီးအတိတ်ကလူတစ်ယောက်ကိုပြန်တွေ့လိုက်ရတယ်လို့ပါပဲ။သူမရှိမှာတော့အေးဆေးတည်ငြိမ်တဲ့အသွင်အပြင်နဲ့လူငယ်တစ်ယောက်ရက်တည်နေပါတယ်။ဒီလူငယ်ကသူမရဲ့အတိတ်အကြောင်းကိုရှင်းပြဖို့စတင်ပြောဆိုပါတယ်။သူမဟာအတိတ်မှာရန်သူတွေရဲ့လိုက်လံတပ်ဖြတ်မှုကိုရှောင်ရှားဖို့အတွက်ကိုယ့်ရဲ့ဝိညာဉ်ခန္ဓာကိုယ်ကိုပိတ်လှောင်ထားခဲ့ရတာပါ။အခုတော့သူမရဲ့ဝိညာဉ်ခန္ဓာကိုယ်ကပြန်လည်နိုးထလာပါပြီ။သူမကိုရှာတွေ့ခဲ့တဲ့အတွက်အတိတ်ကသူမကိုဒုက္ခပေးခဲ့တဲ့သူတွေကလည်းမကြခင်မှာပဲလိုက်ရှာတော့မှာပါ။သူကသူမကိုအိတ်ကလေးတစ်လုံးကမ်းပေးလိုက်ပါတယ်။အဲ့ဒီအိတ်ထဲမှာသူမရဲ့ကိုယ်ခံစွမ်းအားကိုမြင့်တင်ပေးနိုင်မဲ့ဆေးဝါးတွေနဲ့လက်နက်တွေပါဝင်နေပါတယ်။သူမဟာဒီပစ္စည်းတွေကိုလက်ခံယူလိုက်ပြီးရှေ့ဆက်ရမယ့်ခရီးအတွက်ပြင်ဆင်လိုက်ပါတယ်။ဒီအမျိုးသမီးငယ်လေးကသူမရဲ့အတိတ်ဘဝကမှတ်ဉာဏ်တွေနဲ့ကြင်ကြံခြင်းစွမ်းအားတွေကိုပြန်လည်ရရှိဖို့အတွက်ဘယ်လိုလှုပ်ဆောင်ရမလဲဆိုတာကိုသူမရဲ့ဆရာသခင်ကိုစိုးရိမ်တကြီးနဲ့မေးမြန်းလိုက်ပါတယ်။ဒီလူငယ်လေးကတော့သူမရဲ့ပိုင်ဆိုင်မှုဖြစ်တဲ့ကိုးလွာနတ်မီးအိမ်ကိုပြန်လည်စုစည်းဖို့လိုအပ်တယ်လို့အေးဆေးတည်ငြိမ်စွာနဲ့ပြန်ဖြေလိုက်ပါတယ်။ဒီမီးအိမ်ရဲ့အစိတ်အပိုင်း၈ခုဟာကမ္ဘာလောကကြီးထဲမှာပြန့်နှံ့နေတယ်လို့သူကရှင်းပြလိုက်ပါတယ်။အတိတ်ဘဝတုန်းကသူမနဲ့ကံကြမ္မာချင်းဆက်ဆက်နေခဲ့တဲ့လူတွေကိုရှာဖွေပြီးသူတို့နဲ့ပတ်သက်တဲ့ကံကြမ္မာအကျွေးတွေကိုဖြည့်ရှင်းပေးဖို့အတွက်သူကလမ်းညွှန်လိုက်ပါတယ်။တစ်ခုချင်းစီကိုဖြည့်ရှင်းနိုင်တိုင်းမိအိမ်ရဲ့အပိုင်းတစ်ပိုင်းစီကိုပြန်လည်ရရှိမှာဖြစ်ပါတယ်။အဲ့ဒီအပိုင်းတွေအားလုံးပြန်လည်စုစည်းမိတဲ့အခါမှာတော့သူမရဲ့ကြင်ကြံခြင်းတွေအပြည့်အဝပြန်လည်ရရှိလာမှာပါ။ဒီအမျိုးသမီးငယ်လေးကတော့ဒီလိုလူတွေကိုဘယ်လိုရှာရမလဲဆိုတဲ့အခက်အခဲနဲ့ပတ်သက်ပြီးစိုးရိမ်စိတ်တွေတိုးလာခဲ့ပါတယ်။ဒီအချိန်မှာပဲဒီလူငယ်လေးကသူ့ရဲ့လက်ဖွားကိုအသုံးပြုပြီးမော်ပညာတစ်ခုကိုထုတ်လွှတ်လိုက်ပါတယ်။အဲ့ဒီမော်အလင်းတန်းတွေကမြေပြင်ပေါ်မှာရှိတဲ့ကြောင်လေးတစ်ကောင်စီကိုရောက်ရှိသွားပါတယ်။ကြောင်လေးကတော့ရုတ်တရက်ဆိုသလိုလူတွေလိုမျိုးစကားပြောနိုင်တဲ့တတဝါလေးအဖြစ်ပြောင်းလဲသွားခဲ့ပါတယ်။ဒီကြောင်လေးကတော့သူဘာလို့ဒီလိုပုံစံမျိုးဖြစ်သွားရတာလဲဆိုပြီးအန်ဒရိုဂျီနဲ့မေးခွန်းထုတ်လိုက်ပါတယ်။ဒီနေရာမှာစွမ်းအင်တွေနှဲပါလွန်းတာကြောင့်သူစိတ်ပြတ်နေပုံပါပဲ။ဒီမြင်ကွင်းကိုမြင်လိုက်ရတဲ့လူအုပ်ကြီးကတော့ကြောင်တကောင်စကားပြောနေတာကိုအံ့သာလွန်းလို့ပါဇက်အဟောင်းသားဖြစ်သွားခဲ့ကြ